သမီးတူကိုလက်ထပ်ပေါင်းတင်ပြီးတော့ကျွန်းအဖြစ်လိန်ကျွန်းအဖြစ်ပေါင်းတင်နေထိုင်တဲ့အိမ်ထောင်ရေးတွေရှိသလားအဲ့တော့မမေစီမှာရင်ဖွင့်လာတဲ့ဟင်းသရာကညီမလေးတယောက်ရှိတယ်သူဒီမမေစီမှာအရင်တော့ကfollow အကောက်ဟောင်းမှာ follow လုပ်ထားတယ်မမေကိုရင်ဖွင့်ဘူးတဲ့အမျိုးသမီးဖြစ်တယ်ပြီးခဲ့တဲ့2ရက်မှာသူဒီသူ့ရဲ့ဖြစ်စဉ်အကြောင်းကိုလာပြီးရင်ဖွင့်တယ်ရင်ဖွင့်ပြီးတော့ဒီနေ့ပဲဆွဆွရွရွငိုပြီးဖုန်းဆက်လာလို့မမေဒီဗီဒီယိုကိုတင်ရခြင်းဖြစ်တယ်သူဒီဗီဒီယိုလေးကိုတင်ပေးဖို့လဲပြောလို့သူ့လိုမျိုးသမီးတွေရှိလားဆိုတာကိုလဲသူသိချင်လို့ပေါ့နော်အဲ့တော့ဒီအမျိုးသမီးကဘလိုလိန်ကြုံကိုတောင်းဆိုခံရတာမစခင်မမေဒီတခုပြောချင်တာကမမေတို့အမျိုးသမီးကိုယူလိုက်တဲ့အခါမှာအမျိုးသားတွေဒီအမျိုးသမီးတွေကိုကျွန်းအဖြစ်ဆက်ဆံတာလိန်ကျွန်းအဖြစ်ဆက်ဆံတဲ့အမျိုးသားတွေရှိကောင်းရှိမယ်မရှိရလို့လည်းမရှိဘူးပေါ့နော်အဲ့တော့ကျွန်းဖြစ်ဆက်ဆံတယ်ဆိုတာဒီမိန်းမတွေကိုဒီဟင်းဖိုးအိမ်တွင်းကိစ္စဒီသားသမီးကိစ္စကိုငွေရေးကြေးအကုန်မအပ်ပန်နဲ့ကွက်တိပဲအပ်တဲ့အိမ်ကြီးရှိတယ်အဲ့တော့မမေတို့အမျိုးသမီးဒီကွက်တိအပ်ဖို့မလိုဘူးဒါဖဲဆော့တယ်လောင်းစားလုပ်တဲ့အမျိုးသမီးတွေကိုတော့မပြောတော့ဘူးဒါချင့်ချိန်ပြီးတုံးတက်အောင်ဒီအမျိုးသားတွေကတင်တယ်ပေါ့နော်တကယ်ကိုအိမ်တွင်းမှုနိုင်တဲ့အမျိုးသမီးတွေဒီပတ်စံကန်ကန်တက်နေအခကြေးငွေအများကြီးရတဲ့အမျိုးသမီးတွေဖြစ်တယ်ဘာလို့လဲဆိုတော့အိမ်တော်ရှင်အမျိုးသမီးတိုင်းတွေဒီသူတို့ဒီဆရာဝန်လဲသူတို့ပဲရှစ်နေလဲသူတို့ပဲစပုတ်ဘူးလဲသူတို့လဲဒိုဘီလဲသူတို့ပဲแต่အိမ်လုံးရဲ့အိမ်မှုကိစ္စတော့၎င်းပြဿနာပေါင်းစုံကိုတော့၎င်းဒီကျမ်းမာရေးကိစ္စချီးသေးရအစတော့၎င်းသူတို့ဒီ nurse ဆရာဝန်အကုန်လုံးလုပ်နိုင်တဲ့အတွက်ကြောင့်ဒီအခကြေးငွေကိုအများကြီးကိုရတဲ့နာထက်တောင်ပို့ပြီးပေးတဲ့လို့မမီပြောချင်ပါတယ်အဲ့တော့ဒီကပြောပြီးသွားပြီဆိုတော့မမီခုနအမျိုးသမီးကြောင့်ဆက်မယ်ဒီအမျိုးသမီးကလိန်ကျွန်းကိုဘယ်လိုဆက်ဆံခံရလဲဆိုတော့သူရင်ဖွင့်เสียမောင်နှမမရှိဘူးလားဆိုတော့သူ့မှာအမတယောက်ရှိရဖေးရှိရမေရှိရသူတို့မိသားစုဒီအရန်ရိုးတယ်အေးတယ်ဝန်ထမ်းမျိုးသမီးတွေဝန်ထမ်းသားသမီးတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုပြဿနာကိုပြောပြရမှာအရန်ရှက်တယ်ပတ်ဝန်းကျင်သိမှလည်းရှက်တယ်သူ့အပေါင်းအသင်းတွေကိုသူရင်ဖွင့်ရအောင်လဲသူရှက်တယ်မမေဒီဒီဇိန်ဖြစ်တဲ့အတွက်ကြောင့်မမေဒီသူ့ပတ်ဝန်းကျင်မှာမနေတဲ့အတွက်ကြောင့်မမေကိုသူလာရင်ဖွင့်လဲမမေဒီသူနဲ့မသိဘူးသူ့အကြောင်းဒီပြန့်ပွားစရာလည်းမရှိဘူးအခုသူ့ရဲ့နာမည်လည်းမမေထည့်မပြောထားဘူးဒီလိုအမျိုးသမီးသူ့လိုအမျိုးသမီးတွေလည်းရှိကောင်းရှိလိမ့်မယ်အဲ့တော့မမေတို့အမျိုးသမီးတွေတည်ထားတဲ့နာကကြတော့ဒီလိန်ကိစ္စနဲ့ပတ်သက်ပြီးလိန်ကျွန်းဖြစ်ဆက်ဆံလို့မရဘူးတောင်းဆိုလို့မရဘူးပေးလို့လည်းမရဘူးဆိုတဲ့အကြောင်းပဲအဲ့တော့ဒီအမျိုးသားဒီသူ့အမျိုးသမီးစီမှာပေါင်းလာတာ17နှစ်ရှိပြီကလေး2ယောက်ရှိပြီသား1ယောက်သမီး1ယောက်ရှိတဲ့ဟာကိုဒီ17နှစ်လုံးမှာမှအခုဒီနှစ်မှာမှသူကဘယ်လိုမျိုးတောင်းဆိုလဲဆိုတော့တဘာဝထက်လွန်နဲ့စအိုပေါက်ကနေဆက်ဆံခြင်းနဲ့လိန်ဆက်ဆံမှုမျိုးကိုသူကလိုချင်တယ်အဲ့တော့မမေပြောချင်တာကဒီလိန်ဆက်ဆံမှုကတဘာဝလမ်းကြောင်းတိုင်းပဲသွားတာကောင်းတယ်စအိုဒီလိန်ဆက်ဆံဖို့မဟုတ်ဘူးမစင်စွန့်ဖို့တက်တာဖြစ်တယ်မမေအများတမ်းပြောတယ်စအိုပေါက်ကနေတုတ်ရည်မထွက်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့စအိုဒီယောဂဘူးနှုံးကိုပို့ပြီးမြန်စေတယ် HIV တော့၎င်းဒီ HIV တော့၎င်းအရန်ပို့ပြီးကူးဆက်နှုံးမြန်တယ်သူဒီမမေတို့အညစ်အကြေးတွေအများကြီးစွန့်နဲ့အပေါက်ဖြစ်တယ် virus spore တွေအများကြီးရှိတဲ့အပေါက်ဖြစ်တယ်အဲ့တော့သူဒီတုတ်ရည်ကိုလည်းမထုတ်ပေးနိုင်ဘူးချွဲတွေကိုလည်းသူမထုတ်ပေးနိုင်တာဖြစ်တဲ့ကြောင့်ဘလို့ဟာမှဆက်ဆံလို့အဆင်မပြေဘူးเนาะအဲ့တော့မမေပြောချင်တာကဒီအမျိုးသမီးကအဲ့လိုတောင်းဆိုရတဲ့ခါမှာသူဒီအမျိုးသားကသူ့အဲ့လိုတောင်းဆိုလိုက်တဲ့သူအမြဲတမ်းညင်းတယ်ပေါ့နော်ဘလို့မှမလုပ်နိုင်ဘူးဆိုတဲ့အချိန်မှာသူတို့စကားတွေများကြရင်ဖြစ်ကြတဲ့အချိန်မှာသူ့ကိုမပေးလို့ဒီအမျိုးသားကသွားပြီးတော့အိမ်တော်ရှိအမျိုးသမီးတူနဲ့ဖောက်ပြန်တယ်အိမ်တော်ရှိအမျိုးသမီးတူကလည်းဒီသူ့ရဲ့အမျိုးသားလည်းအရက်သမားဒီအိမ်တော်ရေးမှာဆိုဘာမှစိတ်မဝင်စားတဲ့အရက်သမားမိန်းမဖြစ်နေတယ်ပေါ့နော်အဲ့တော့သူ့အမျိုးသားနဲ့ဖောက်ပြန်တယ်အဲ့ဒီဖောက်ပြန်ပြီးသွားတာတော့မှသူကအေးအေးဆေးဆေးမဖောက်ပြန်ဘူးသူအိမ်ပြန်လာလို့ရှင်ဒီအမျိုးသမီးကိုထိုအမျိုးသမီးဘလောက်ကောင်းကြောင်းထိုအမျိုးသမီးဒီသူ့ကိုစအိုပေါက်နဲ့ဘလို့ပေးကြောင်းထိုအမျိုးသမီးဒီသူ့ဘလို့အာသာဖြေပေးကြောင်းကိုအရသာရှိဒီအမျိုးသမီးအရှိမလာပြီးပြောတဲ့အမျိုးသားဖြစ်တယ်ဘလောက်ထိတောင်ယွန်စရာကောင်းပြီးယုံညံ့စရာကောင်းအဲ့တော့ဒီအမျိုးသမီးကကြာလာတော့သူ့အမျိုးသားဒီထိုအမျိုးသမီးနဲ့လည်းဖောက်ပြန်တာကိုတိတဲ့အတော့ကြောင့်မလို့တားတယ်အဲ့တော့နင်ငါ့ကိုသူ့စီမသွားစေချင်နဲ့ဟာငါတောင်းဆိုတဲ့ဟာပေးဆိုတဲ့အရာမျိုးမှာသူဒီပေးဖို့လဲစဉ်းစားခဲ့မိပါတယ်တဲ့အဲ့တော့ကျမဒီသူ့ကိုအကြံဉာဏ်တော့အများပေးလိုက်တယ်ဒီအမျိုးသမီးသိလိမ့်မယ်နော်အဲ့တော့ပေးတယ်လားမပေးတယ်လားမပေးသင့်ဘူးဆိုတဲ့အကြောင်းဘယ်လိုလုပ်ရမယ်အကြောင်းတွေပေါ့အဲ့တော့မမေဒီပြောချင်တာကဒီအမျိုးသားတွေဒီကိုယူထားတဲ့အမျိုးသမီးကို
ချစ်တာရဲ့အနောက်မှာ sex မပါစေနဲ့လို့မမေအမြဲတမ်းပြောတယ် sex ဒီအမြဲတမ်းနံပါတ်2နံပါတ်3မှာထားလို့ရတယ်ကို့အမျိုးသမီးကိုချစ်ချင်းမြတ်တာနဲ့ပဲယူပါအဲ့ဒီမြတ်တာဆိုတဲ့အနောက်မှာချစ်တာတစ်ခုတည်းပဲမပြီးဘူးမြတ်တာထားတတ်မယ်အဲ့မြတ်တာဆိုတာကအရန်လေးနဲ့တယ်မြတ်တာရဲ့နောက်မှာတနာညာတာမှုကိုချင်းစာထားမှုနော်ကိုချင်းစာတရားထားမှုစာနာထောက်ထားမှုဆိုတာရှိမှမြတ်တာတစ်ခုကဖြစ်လာတာအတိကတော့ကိုချင်းစာနာမှုကိုချင်းစာတယ်ဆိုတာကကိုယ်တိုင်ခံစားရတယ်လို့ကိုချင်းစာတာကိုပြောတာငါဒီလိုလုပ်လိုက်လို့ရှင်သူ့နေရာမှာငါဆိုရင်ဖြစ်ဆိုတာကိုချင်းစာတရားအဲ့ဒီဟာမြတ်တာထဲမှာပါအဲ့တော့ချစ်ချင်းမြတ်တာပါမှအိမ်အောင်ပြုပါမမေအမြဲတမ်းပြောတယ်အဲ့တော့ဒီလိုဆက်ဆံမှုမျိုးကိုတောင်းဆိုခဲလို့ရှိရင်ဘယ်အမျိုးသမီးမှပေးစရာမလိုဘူးတိုင်လို့ရတယ်ဥပဒေတွေကိုလေ့လာပါမမေဒီပါလဲဆိုတော့ဘာမှတော့မဟုတ်ဘူးမမေရဲ့တကယ်ချင်းတွေကရှေ့နေမမေအကိုဒီရှေ့နေဖြစ်တဲ့အတွက်ကြောင့်ဒီဥပဒေအစားအုပ်ကိုလည်းအမြဲတမ်းဖတ်တယ်အဲ့ဒါကြောင့်မလို့ပြောနိုင်တယ်အိမ်အောင်တစ်ခုမှာအိမ်အောင်ပြုလို့ရှိရင်တစ်ဖက်ကအမျိုးသမီးကလက်မခံလို့ရှိရင်တောင်မှအသင်အတ္တမဆက်ဆံလို့ရတဲ့